သူအနည်းဆုံးကရိယာပေါ့နော်အဲရတယ်ကဲဆိုလိုက်ရဆိုလေးအမိလိုက်ဆိုဒိနသမေနာကဒိနသမေနာပါရယေနဗေသောနာဘောလာဝိတဝါနာဓမ္မိနာဒါနာဘောလာဝိတဝါနာဓမ္မိနာဒါရိသိယာကောပါနာဒနာနာဧကန္တရသောတကတိပါမောတိကတမိရကန္တရပတ္တိသန္တာပါကသမယေရူကာနာယေကဗေသောနာဘောတာဝိတဝါနာဝိကေတာဒါနာဘောလာဝိတဝါနာဝိကေတာဒါရိသိယာကရဝါရောကာမကာမောယေနဗေသောနာနာဂရာဇာနာဒေါဏာရိကရဏဝိကေတနာနာဂရာဇာနာဒေါဏာရိကရဏဝိကေတယာဓမ္မဝါနော်မှန်ပါယောဓဓမ္မဝါဟိုစေနဝတုမကာနုဒရဏဒိတုတိကြာကြည့်တာနော်အဲ့ဒါပက္ခန္တရာဝေကြာဟုတ်လားယေမှန်ပါဗျာအေးအဲ့ဒီမှာနော်အဲ့ဒါတွေကဘာပြရတယ်မနေ့ကလို့နိယုဒ္ဓဓမ္မဝါနိယုဒ္ဓာရှေ့นิยุทธาดิอิสาพุทธากะโยโรเอริเตยากะเอริวะจะกะนุตะตันตริปริยาปันนะธรรมะปะขันธ์5บะปะดาบุนุธรรมะเตยเอหุติไอ้เดมามานิยุทธาธรรมะวานิยุทธากะอวุธิตาธรรมะปะเอหุกะไรมาๆครับหุกะไรมาๆวิมุตติดีกาโลสวยเนาะบาเลยเหมิมิตันตันตุรวาตันตันเนี่ยสัสสันเนี่ยนิวาทาตระอเนกโปะดารู้มั้ยล่ะมาๆครับหุดิลิมาๆเอตปรตันดานะตาธนวะเตนะโลดิมาๆครับเออแล้วพี่ตู้ทุกข์เกสวยเนาะปี้สิดาบ่เนาะมาๆครับมิมิตันตันตุรวาตันตันโหปี้สิจริงซัวเป็นนิวาทาตระอเนกโปะหุล่ะเหมาๆใช่มั้ยเนาะပါပါဗျာပြီးမှနောက်ကဂောစရနိဝါဒီနာကတန်ဝိဝရိတော်မောတာကြီးအဲ့ဒီနိယုဒ္ဓဓမ္မကိုချဲ့ဟုတ်လားကြီးရှင်းမလားကြီးသဘောပေါက်သွားပြီနော်ဒီအဲ့ဒီသဘောသွားမှာလူတို့ကဒါနားလည်မှာမလေးတို့ကတော့မရနော်
တက်လို့ကဲဦးဇင်းတို့ဟာဒီနေ့ယုဒ္ဓဓမ္မဝနိဥထာတော့ရသွားပြီနော်မှန်ပါဗျာရသွားပြီတက်တဲ့ကံမှာလေဦးဇင်းတို့မနည်းရတိုင်းတဲ့နော်ဗနာတိကဘုရားဒါလက်ရမှာပဲနော်တက်နိုင်ပါမလားတက်နိုင်လို့နော်ရှေ့ရနိယုဒ္ဓနိယုဒ္ဓဒီဣဇ္ဇာဥထာကိုင်ကိုင်ညာကြားလိုက်ပုဂ္ဂိနိဝါတော်ရိယကိုင်ကိုင်ညာနော်အဲနိဝါဒအရာဟုတ်လားယေမှန်ပါအဲဝါနိယုဒ္ဓအရာဟုတ်လားယေမှန်ပါအဲမိမိတဏ္ဍမှာကျုံဝင်တဲ့ခန္ဓာ၅ပါးဒီတော်ဓမ္မဤသွားပြင်းနိဝါဒအနေကိုဖွင့်ပြတော်မူဤသဘောပေါက်တယ်နော်ဤသူရပါရဲ့အမှုတရားရင်မဟုတ်လားမှန်ပါကဲလို့တက်လိုက်ဟောတာဒါဘကံရပဲတရားမှာနော်မှန်ပါဗျာဖေတက်လိုက်စမ်းရှင်ရထကရာဆေယအေယထကရာဆေယဆေယဒီမောဖေဒီဝါဒရိသာတော်ဝါကြာနေမိမိတဏ္ဍာနာအကြောင်းဝင်တော့တဏ္ဍာဘာဝရိဟူသောရာမယေသောဖြင့်ဆုံးဖြင့်သာသာမေတ္တာဒီဝါဒသာယေနံဘောနာဘေဆုံးဖြင့်ဒီဝါဒဒီဝါဒသာယေနံဘောနာဘာရတံဤအေသောဘေဝစီဝေဒီဝါဒဓမ္မဝါတိဒီဝါဒဝုမေကိုလုံးပါသကားလည်းသာဒီပါစေနောက်မွေးရဟာမြေောမြေောဓဓမ္မဝါစာသောဝကြနိရောဓဓမ္မဝါပါစေနာဝတုမန္တသဒ္ဓနာတိသူကောင်းမေတဲ့တော်လူပဲတရားမှာกว่าဟလာယေနိရောဓဓမ္မဝါနိရောဓနော်မေးတယ်ဒါပဲတရားမှာမဟုတ်လားလူပြောတာရှင်းသွားပြီနော်အဲ့ကြတော့မှနောက်ကဂောသရနိဝါဒေနနိယုဒ္ဓါကဘလောက်တာတို့အဲ့ဒီနိယုဒ္ဓဓမ္မကိုအကျေချက်ပြဟုတ်ကလားယေဒီတော့နိယုဒ္ဓဓမ္မကိုအကျေချက်ပြတော့ကြောင့်ဒါကဝေကြဟုတ်ကလားယေဒီခုနတက်လိုက်တဲ့ကာမှာအကုန်ညှော်လိုက်တာပဲခန္ဓာကကြာလာယေအဲ့ဒီတမမဦးစင်းတို့ကနိယုဒ္ဓဓမ္မကာကြီးထိုးမယ်ဂောသရနိဝါဒခါဝေးထိုးမယ်ဟုတ်လားယေဒီအဲ့ကြတော့မှကာကြီးဝေကြတက်မယ်ဆိုလေခုနတော့တက်ရမှာပဲဘောလားယေရှင်းမလားအဲ့လိုပြောရှင်းပြီနော်အေးကဲလို့ကဝိထရာဝေကြမလားယေဒီဝိထရာဝေကြဂောသရနိဝါဒိနာကလေကဲလို့ဝိထရာဝေကြမနည်းရတပိမောလားကဲလို့တက်ဟုတ်လားယေအနုတိဆိုလိုက်ပါအောင်ဆိုလိုက်ဆိုလိုက်စမ်းဒီတော့ဒီတော့ဓမ္မဝါစာတော်ဓမ္မဝါစာတော်ဘာသာတော်ဒါလေးကိုစားလို့ယူရတာဓမ္မဝါယူတာဓမ္မတော်ဝေကြခြင်းဒီတော့ဓမ္မတော်ဒီယူတာမြေဝါညီဝါသာမြေဓမ္မမသာမင်သာအပြင်ဝါမိမိတန်တန်ဝါမိမိတန်တန်ဝါမိမိတန်တန်ဝါနာရာယနာကိုကွင်းနာတော်မူပြီးအခုကနေ့ဝါရာနာယေနိယုဌာမဟူတီကိုအကျားဖြင့်တာတော်မူခြင်းသာဘောစီတော်မူသောအတ္တရာဆရာသည်ဘောဇနာဒီဝါဒေနာနိယုဌာကိုဘေတော်မူတယ်ဘေတော်မူတယ်ရှင်းလားယေဒါပဲနော်ဘောဇနာနိဝါဒနိယုဌာဖြင့်နော်နိယုဌာဓမ္မတို့အကျားဖြင့်ငါပြဆိုပါ၏ဘုလိုဆိုပြတာမဟုတ်လားဘုလိုတက်နိုင်တာပဲနော်မြို့ဓဓမ္မဆိုတာကတဲ့ဂောသရနိဝါဒေနအနိယုထမဟုတ်လားဟေးအေးအာယုပြည့်နေခြင်းနဲ့နေရာတော်တရားများဖြစ်ပါ၏ဘုလိုဆိုလည်းရတယ်မဟုတ်လားဘုလိုပြန်ပြန်ပေါ့ဒါဝိထရဝကြပိုင်မတော်ဘူးလားကဲဒီကအတ္တနောဝိညာဏဝိညာတာပရိစ္ဆေနာပရဝိညာဏဝိညာဝိညာပရဝိညာဏပရဝိညာဏဝိညာတာပိဝါစေနဝတုမကနုဒရဏဒီတုထီဒါပဲတက်တော့မှာမဟုတ်လားယေကဲအဲ့ဒီဝေကြကြည့်အောင်နုမုသရောပြကြီးဘာပြောသွားလဲကြည့်အောင်မူတိုင်းတက်အောင်ဂောသရနိဝါဒိနနိယုဒ္ဓါဟု၍စွာပြုသောအနက်ကိုချက်လို၍အတ္တနုအစမေဟောမှတ်ထား
မကရာဟိမှန်ပါဟုတ်ပြီကောသရနိဝါဒိကနိယုတ်တာဝိဆိုအပ်ခဲ့ပြီးတော့အ낵ကိုချက်လို့၍အတ္တနောအစမေမူတရားလို့မှတ်မှတ်လိုက်ကလားမှန်ပါဟုတ်ပြီအားကြီးလို့ရတာမျိုးတော့လည်းနော်ဟေးဒါလေးကြည့်ပြောရတာပါပဲနော်ဟာရည်ကြည့်ပြောကြတာပါပဲเนาะယင်ဓမ္မတို့ကတဲ့ယင်ဓမ္မတို့ကတကဝိညာဏဂောစရပရဝိညာဏဂောစရအဖြစ်အပြင်နှစ်ပါးပြာကုန်ရကယင်နှစ်ပါးစုံကိုပြခြင်းကယင်ဓမ္မတို့ကတကဝိညာဏဂောစရမိမိဝိညာဉ်အာရုံဖြစ်တဲ့တရားပေါ့နော်ပရဝိညာဏဘောဇရာသူတို့ဘာဝိညာဉ်အောင်ဖြစ်တဲ့တရားလို့ပရဝိညာဏဘောဇရာအဖြစ်အပြင်နှစ်ပါးပြာကုန်ရတာယင်းနှစ်ပါးစုံကိုပြခြင်းကအတ္တနောသတိမေဂန္ဓိတလူမတာ330ယင်းဓမ္မတို့ကတကဝိညာဏဘောဇရာပရဝိညာဏဘောဇရာအဖြစ်အပြင်နှစ်ပါးပြာကုန်ရတာယင်းနှစ်ပါးစုံကိုပြခြင်းကအတ္တနောသတိမေရှင်းမလားဟေ့ဒီဗျာဒီကံဒီ330เนาะမကလာဟေ့ဟုတ်ပြီဒီဘဲလောက်လာစာဆိုတာကတော့ဟင်ဒါတော့လေပနာဒူဤတာလေပနာဒူဤတာသပရဝိညာဏဂောစရတာယာတိဒေပနာဒေပနာဒူဝိဒာသပရဝိညာဏဂောစရတာယာတိဥပယေတိတေဓာတိတုံဥပယေတိတေဓာတိတုံအတ္တနောတိအာတိဝုတ်တံနဲ့တာရကတိအောင်လို့မှတ်တာ380သာလိုက်လေပနာထိုနိယုတ်ထဓမ္မတို့ဒီကဘို့နော်ထိုနိယုတ်ထဓမ္မတို့ဒီကတဲ့တပရဝိညာဏကောစရတာယတပရတဝိညာဏပရဝိညာဏလို့ကြားလိုက်မိမိဤဝိညာဉ်သူတို့ဘာတို့ဤဝိညာဉ်မိမိဝိညာဉ်သူတို့ဘာတို့ဝိညာဉ်ဖြင့်ကျက်စားရာအာရုံဖြစ်အပြင်မိမိဤဝိညာဉ်သူတို့ဘာဤဝိညာဉ်သူတို့ဘာတို့ဤဝိညာဉ်ဖြင့်ကျက်စားရာအာရုံဖြစ်ဖြင့်ဟုတ်လားဟိနော်တပရဝိညာဏဘောဇရာတာယမိမိဝိညာဉ်သူတို့ဘာတို့ဝိညာဉ်ဖြင့်ကျက်စားရာအာရုံဖြစ်ဖြင့်ဒူဝိတာနှစ်ပါးပြားရှိဒူဝိတာနှစ်ပါးပြားရှိကုန်ဤဣတိထို့ကြောင့်ဥပယေပိတေဥတေဥပယေပိနှစ်ပါးလေးဖြစ်ကုန်သောတေထိုနိယုတ်တာတရားတို့ပေါ့နော်ဥပယေပိတေတေထိုနှစ်ပါးကုန်သောဥပယေပိပေါင်းပြီးတရားဟုတ်ကဲ့ပေါင်းလိုက်တေဥပယေပိထိုနှစ်ပါးကုန်သောနိယုတ်တာတရားတို့ကိုလေခွဲရင်လည်းဥပယေပိနှစ်ပါးလေးဖြစ်ကုန်သောတေထိုနိယုတ်တာဓမ္မတို့ဟုတ်လားယေဥပယေပိနှစ်ပါးလေးဖြစ်ကုန်သောတေထိုနိယုတ်တာဓမ္မတို့ကိုဓာတိလုံးပြခြင်းကအတ္တနောတိအာတိအရဏောစာယိတော်စကားကိုဟုတ်တံကျွတ်ပြီးရောရှင်းမလားယေနော်အေးအဲ့ဒါပါပဲနော်အဲ့လိုဆိုတော့အဲ့ဒီနိယုတ်တာဓမ္မတွေဟာတဲ့နော်ခုနပြောလိုပဲနှစ်မျိုးရှိတယ်တပရဝိညာဏဂောစရတာယာတဲ့မိမိရဲ့ဝိညာဉ်သူတစ်ပါးရဲ့ဝိညာဉ်ကြက်စားရအာယုံအပြင်နှစ်ပါးပြားရှိတယ်ကြလားယေအဲ့တော့အဲ့ဒီနှစ်ပါးကိုပြခြင်းလို့အတ္တနောတိအာတိဟုတ်တံတ
တွေ့တာရဲ့အဲ့ဒါနောစားတယ်ဒီဆိုဒီဝကြကိုတက်လာတယ်လို့ပြောတာပဲကြားလားရဲ့နော်ဒါဝိထာရပဲတလားရေမှန်ပါဗျာဟုတ်အဲ့ဒါအဲ့လိုဆိုရင်ဒီတို့ကဒီဝက်ကြကဂောစရနိဝါဒနာနိယုတ်ထာမှာနော်ဟုတ်ကဲ့လားရေမှန်ပါဗျာဟာရလောကတဲ့နေရာလောကတဲ့နေရာโกสระนิวาทนะนิยุตตาอายุปิ่ยณีจิ้งสวาภิญณีอัคเขเตตยาดิเนาะไอ้นิยุตตาธรรมะเนี่ยอะปยามะชิเอပြောมั้ยสมมุติว่าวัจจธรรมะน่ะไม่ลงหนูจะลายเนาะပြောได้คํามาโงจิ้งก็เฉินเนี่ยပြောออกมาอูเปียเนาะโหสาแล้วเว้ยกูပြောด่าก็ถูกด่าบ่เปียเนาะตู้เยวัจจเยมูลลักษณะก็ชื่อมูลวัจจบาลักษณะจิอ่ะโงจิ้งก็เฉินบาจิอ่ะมาเลยငုတ်ခြင်းကားချက်ရှင်းမူလားဝကြငုတ်နေရမကျင့်နေရမကူလေဗျာဒီအဲ့တော်ဒီတော့နောက်ကချက်ရမှာမို့လားဗျာအဲ့လိုဆိုတော့ဘောစရဏိဝါဒနာနိယုတ်တာတဲ့နော်နော်အာယုံပြုတ်၍နေခြင်းဖြင့်နေအပ်ခဲ့ဦးတဲ့တရားတွေဟာနိယုတ်တာဓမ္မလို့ဖွင့်လိုက်တာမို့လားမှန်ပါဗျာရှင်းတယ်နော်မှန်ပါအဲ့ဒီအာယုံပြုတ်၍နေခြင်းဖြင့်နေအပ်ခဲ့တဲ့ဒီတရားတွေဟာနော်တရားတွေရဲ့တေယုတ်ကပါမလားဘူးကြားလားရေပါရလားရေမပါဘူးနိယုတ်တဓမ္မသတို့တွေမပါဘူးရှင်းမလားရေနိယုတ်တဓမ္မတစ်ပြုတ်အရှုပ်ပါမြန်မာလိုလားရေရှုပ်နေပါဠိနဲ့ပြောလိုက်တော့အဲ့ဒီနိယုတ်တဓမ္မရဲ့ဒီတေယုတ်တွေကဒီမှာပြန်ငုတ်မနေဘူးလားရေဟုတ်ပါပါဘယ်ဘောဇရနိဝါဒနာနိယုတ်တာအာယုံပြည့်ရေနေချင်းဆိုရင်နေရခဲ့တဲ့တရားအဲ့ဒီတရားရဲ့နော်တေယုတ်တွေဘာဖြစ်နေလို့ငုတ်နေတယ်လို့ပြောနော်ဒီအဲ့ဒီငုတ်နေတဲ့နော်ဂောသရနိဝါဒေယနိယုတ်ထဓမ္မကိုအကျဲ့ချက်လို့၍အတ္တနောဝိညာဏဝိညာတာဒါသရုပ်ချက်တာပဲဗျာကြားလိုက်ပါပါဗျာ။ဒါချက်တာတွေသရုပ်ချက်သရုပ်ချက်တယ်လို့ပြောရမှာနော်။ဒီအဲ့လိုပြောอ่ะဒီတက်တဲ့ခါမှာတော့တာပေါ့ဗျာတက်ကြတာတော့ဝဲကြဓမ္မတန်ပေါ့နော်။အဲ့ဒီဂောသရနိဝါဒေယနိယုတ်ထဓမ္မတွေဟာအပြားမီအဘိဓာလောလို့ဒါမေးစရာမရှိဘူးလား။အဲ့လိုမေးတာကဘာတန်ပေါ့ဝဲကြဓမ္မဝဲကြဓမ္မတန်ပေါ့နေတယ်ကြားလား။ဟုတ်ကဲ့လားဟေးအေးဝဋ်ကြဓမ္မသံပေါအောင်နေတယ်အေးအဲကြောင့်ဟိုဝဋ်ကြနဲ့ဝဋ်ကြသံသူ့ရဲ့ဝိဓာရသံပေါအောင်ပြောရမှာနော်အာယုံပြည့်ဝနေခြင်းအာယုံပြည့်ဝနေခြင်းဖြင့်နေအပ်ခဲ့တယ်နော်ဒီဓမ္မတွေဟာနော်ငုတ်မနေဘူးလားငုတ်နေပါတယ်သူ့ရဲ့သူတို့ကငုတ်နေတယ်ရလားဟေးအဲကြောင့်ငုတ်နေတဲ့နော်ဂောသရနိဝါဒနိယုတ်ထဓမ္မတွေကိုချက်လို့၍အတ္တနောဝိညာဏိနဝိညာတာဒီဝကြတက်လာတယ်တို့ပြောနော်ဒီဒါကြောင့်ဘာဝကြပြောဝိညာဏဝိညာတာဝကြအဲဂောသရနိဝါဒနာနိယုတ်ထဓမ္မတို့ကိုချဲ့လို့၍ဟုတ်လားဟဲ့တက်လာသည်ဒီဝကြသည်ဒါကြောင့်ဘာဝကြဝိညာဏဝကြရှင်းမလားဟဲ့ဒီဒါကြောင့်အတ္တနောဝိညာဏိနဝိညာတာပစေနဝတုမကနောဒရနာဒီတုတီဒီဝကြသည်တွေ့လားဟေးဂောသရနိဝါဒနာနိယုတ်တဓမ္မသရဝေကျေချေယူပြတော့ကြောင့်ဝိဓါရဝကြဖြစ်ပါသည်ယင်းမူတော့ရဲ့အဲ့ဒီဂောသရနိဝါဒနာနိယုတ်တဝကြသည်ဒီကဝကြဖြစ်ပါသည်ယင်းမလားဟေးဦးဇင်းတို့သာမွေးရတော့ဦးဇင်းတို့ကရှင်းရှင်းပါပဲနိယုတ်တဓမ္မနိယုတ်တကာကြီးပေါ်ဗျာဂောသရနိဝါဒနိယုတ်တကာဝေးပေါ်အတ္တနောကကားငယ်ပေါ့နော်ကားငယ်ဝဲကြသည်ခါကိုဝဲကြ၌ဆိုပြီးတော့နဲ့ဝဲချဲ့ချဲ့၍ညာတော့ကြောင့်သူဘာတင်ရုပ်တွေပါတယ်ဦးဇင်းတို့ကမလိုပါဘူးလားဟေးစာမွေးကြရင်တော့လိုလေပါလားဟေးနော်အခုကားငယ်ထိုးရမှာမို့လားဟေးကားငယ်ဝဲကြသည်ခါကိုဝဲကြ၌ဆိုပြီးတော့အနဲ့ကိုအကျဲ့ချဲ့၍ညာတော့ကြောင့်ဝိဓာရဝဲကြဖြစ်ပါသည်ရင်းငူတော်ရခါဝဲဝဲကြသည်တင်မဝဲကြဖြစ်ပါသည်ဒီလိုပဲထိုးမှာမို့လားလွယ်ပါတယ်သူဟာကြလားဒီစာပြုတ်ကခက်နေတာမို့လားဒီသဘောပေါက်ပါလားဟေးဒီသူရဲ့လက္ခဏာရအောင်ရှားမှာနော်မူလဝကြသည်ဘာဖြစ်နေတော့ငုတ်နေတယ်အေးငုတ်နေတယ်ကျင့်နေတော့လားရေအေးအဲ့ဒီဂောသရနိဝါဒနိယုတ်ထဓမ္မတွေပါရဲ့လားမပါဘူးနော်မပါလို့အဲ့ဒီဂောသရနိဝါဒနိယုတ်ထဓမ္မတွေကိုပါတော့အကျဲ့ချက်ယူပြတာဒီဝကြကဒါကြောင့်ဘာဝကြဝိညာဏဝကြဒါကြောင့်အတ္တနောဝိညာဏိနသာသောဝကြသည်နော်ဂောသရနိဝါဒနိယုတ်ထဓမ္မကိုအကျဲ့ချက်ယူ
ยาตัวเจ้าเวทาระเวจาภิบาติมุยิงโหทาวิชยะโกสระนิวาทินะนิโยทาวะจาติติงเกปะเวจาภิบาติยิระเปราหิโสดะอะตโนเวญญานินะสาตวะจาติอะตโนเวญญานินะสาตวะจาติโกสระนิวาทินะนิโยทานะมะโกตรุโก ยาโซอะตะโนสาโรวัจจาติโกสระนิวาทินะนิโยทาธัมมะโรโกเจเจยาโนจาเวทาระวัจจาภิบาติเยโกทาวิโกสระนิวาทินะนิโยทาวัจจาติเกเกมะวัจจาภิบาติวิไลเตตะเตยะมะโมล่ะ นี่ถ้าเตยออกสิดาเวทราวัจจะเตยอ่ะมาเนาะพอคุณน่ะโกสระนิวาทินะวัจจะตัดไล่กะล่ะลุตริโซไล่ตาล่ะคุณน่ะลุตริโซไม่ตัดล่ะอยู่เนาะตัดไล่กะล่ะโยธะธรรมะนี่เบเตยอธิบายดีล่ะมามาโยธะธรรมะกูจะไม่ปะสุบีรอลูกคุณน่ะสุไล่กะล่ะมาไม่ตัดไล่บ่าวะล่ะลุตริไปสุดาหมดล่ะลุตริโซไล่กะล่ะมามาเตยไล่บ่าวะล่ะลุตริไปสุดาหมดล่ะลุตริโซไล่กะล่ะมามาเตยลุตริโซเปียวแกธรรมนาอธิกะตัดล่ะสุไล่ชิงอัตตะกะราเสีย ยุทธธรรมวะยุทธธรรมวะวะจะติยุทธธรรมวะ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 ยุท
ဒီဓမ္မရူဒီဒေဝရဓမ္မရူဒီဘယ်ရဖြစ်ပါတဏီယောဓဓမ္မဟူဒီကိုတရားဖြင့်မပြဆိုပြီးတော့ဒီတော့ဘောဇရဓမ္မဝါဒေနာဒေဝရဓမ္မဝါဒေနာဒေဝရဓမ္မဝါဒေနာကိုမိတ်တော်မူတဲ့အေးဘောဇရနိဝါဒေနာနိယောဓဝါဒေနာကိုမိတ်တော်မူတဲ့အေးဘောဇရနိဝါဒေနာနိယောဓဝါဒေနာကိုမိတ်တော်မူတဲ့အေးဘောဇရနိဝါဒေနာနိယောဓဝါဒေနာကိုမိတ်တော်မူတဲ့အေးဘောဇရနိဝါဒေနာနိယောဓဝါဒေနာကိုမိတ်တော်မူ
ရေခုနအဓိကကြည့်တဲ့ဤသို့ကောသရနိဝါဒနဲ့မယုတ်ထားဘူးသောဝကြဖြင့်ဤသို့ဂောစရနိဝါဒေနနိယုတ်ထာဟုသောဝကြဖြင့်နိယုတ်ထာကိုအကျင့်အပြင်ပြပြီး၍ဟုတ်ကဲ့လေအေးနိယုတ်ထာဓမ္မနိယုတ်ထာတာမန်လေအဲ့ဒါကိုမှအကျင့်ချက်လိုက်တာမို့လားနိယုတ်ထာကိုလေရှင်းမလားအေးနိယုတ်ထာဟိုကျေဖွင့်လိုက်တာဘောဇရနိဝါဒိနနိယုတ်ထာဆိုတော့သူလည်းကျဲသွားပြီလေအကျေကိုကျဲထက်လာတာပဲညောလာရင်နိယုတ်ထာကိုကျေအဖြစ်အေးဘုရားတော်မူပြီးရောက်လာရင်အခုခါ၌ဒါမဘာသာပြန်လဲရတယ်နော်ဥစဉ်တို့ကဘာသာပြန်လိုက်ပါကဲနော်အော်မြေဥတော်ကိုပြန်ပြပြီဆိုရင်လည်းလည်းအဲ့ဒီမဲ့ပြပြီနောက်ကဘာသာပြန်လိုက်ပေါ့ပြန်လာရေဒီအကျင့်လို့တာဟုတ်ကြလာရေနော်ဂောသရနိဝါဒနာမြေဥတော်တော်ဟောကြပြင်အာယုံပြု၍နေခြင်းဖြင့်နေအပ်ခဲ့ဂုံပြီးတော့တရားတို့သည်မြေဥထမီးဟုအကျေအပြင်ဘုံမြတော်မူပြီးပဲဒီလိုမလားရေဒါအကျင့်လို့တာဟုတ်ဟုတ်ကုနာတော့အကျဉ်းလေးနော်မှန်ပါဗျာတို့တော့အကြေအားဖြင့်ဖွင့်ပြတော်မူပြီးပြီအဲ့ဒီနောက်ကလည်းဘာသာပြန်လိုက်ပါခင်နော်ဤတို့ဘောဓရနိဝါဒနိယုတ်တော်သောဝကြပြီနော်အာယုံပြည့်နေခြင်းဖြင့်နေရက်ကဘူးကုန်ပြီးတော့တရားတို့သည်နိယုတ်ထမည်ဟုအကြေအားဖြင့်ဖွင့်ပြတော်မူပြီးပြီဒီလိုမလားဟဲ့မှန်ပါဗျာဒါပဲသုရမလားဟဲ့ဆိုလိုက်တဲ့ဤတို့ဤတို့ဂောဓရနိဝါဒနာမြေရာဟုသောဝကြ
ဟုတ်ကဲ့ဟဲ့အေးညဆိုတော့ဤတို့ဤသောသောတရာတိဝါဒိနာနိယောကောင်သောဝေဇာမိအာယံပြုရေနေတိဒီရကဟုကောပြေသောတရားတို့သည်ဒီရကတိဟုအကျာပြေဝိညာတော်မူပြီ၍ဩကဲကြည့်ရအောင်ရင်အာယုံပြုတ်၍နေခြင်းဖြင့်နေရခဲ့ဘူးသောတရားတို့၏အပြားကိုဒေပနာဒုဝိတာသပရဝိညာဏဘောဇရတာယာတိဥပေပိတေဓာတိတော်မူလားဗျာဇာတုအပြားကိုပြတာပဲရင်အာယုံပြုတ်၍နေခြင်းဖြင့်နေရခဲ့ဘူးသောတရားတို့၏အပြားကိုပြောမယ်ဆိုတော့ဘောဇရနိဝါဒနိယုတ်တဓမ္မအပြားမို့လားဟေ့ဒီပိုင်းနဲ့ပြောလို့ရှင်းတာပေါ့နော်ရင်အာယုံပြည့်၍နေခြင်းဖြင့်နေအပ်ခဲ့ဘူးသောတရားတို့၏အပြားကိုပြခြင်းကဒီကကြည့်လိုက်တာမဟုတ်လားဗျာတေပနာဒုဟိတာလေသပရဝိညာဏသပရဝိညာဏဘောဇရပါယဥပေပိတေဓာတိတို့ကသူအပြားပြတာမဟုတ်တယ်မလားဟုတ်ပါဗျာဒီပြခြင်းကဟောသဘောပါမလားဟုတ်ပါဒီပြခဲ့ဒီကသူကြောက်အောင်ပေါ်လာနော်ဒီကကြောက်ပေါ်လာဘယ်လက်သေးကုန်တာအာယုံပြည့်၍နေခြင်းဖြင့်နေရခဲ့ပြီသောတရားတို့သည်မိမိဝိညာဉ်ဤအာယုံ၏အဖြစ်အဲ့ဒါဘုသူကြီးတာတို့တာဝိညာဏဘောဇရပြောတာဝိညာဏဘောဇရဟေးဟုတ်ပြီအာယုံပြည့်နေခြင်းဖြင့်နေရခဲ့ပြီးတော့တရားတို့ဟူသည်တဲ့ကွန်တာနော်ဒီကနဲ့ပြောကြမိမိဝိညာဉ်ဤအာယုံဤအဖြစ်ဘုသူကြီးညာတို့တာဝိညာဏဘောဇရဟုတ်ပြီသူတို့ဟာဝိညာဉ်အာယုံဤအဖြစ်ဘုသူကြီးတာတို့ဟင်တရားဝိညာဏဘောဇရလိုက်လိုက်ပြရဒွိနောင်နဲ့ရေတော့ပိုက်တယ်မဟုတ်လားဟင်မိမိဝိညာဉ်ဤအာယုံဤအဖြစ်သူတစ်ပါးဝိညာဉ်ဤအာယုံဤအဖြစ်ဖြင့်နှစ်ပါးပြားရှိသည့်အဖြစ်ကိုပြခြင်းငါဟောလိုက်လာကြဒီပါဏဒွိရတပရဝိညာဏဘောဇရဒါယကိုကြည့်ပြီးတော့အဲ့ဒါလို့လိုက်တာနော်မိမိဝိညာဉ်ဤအာယုံဤအဖြစ်သူတစ်ပါးဝိညာဉ်ဤအာယုံဤအဖြစ်ဖြင့်နှစ်ပါးပြားရှိသည့်အဖြစ်ကိုပြခြင်းငါအတ္တနောစသည်ကိုမေရင်းမလားဟေ့ဒါပါပဲနော်ကျင်းချင်းဆိုရင်တော့အေးရင်းအောင်ပြည့်နေခြင်းဖြင့်နေအပ်ခဲ့ဘူးတော့တရားတို့ရဲ့အပြာကိုပြခြင်းကရင်းမလားဟေ့ဒါကျင်းချင်းပေါ့ဒီကအတိုင်းကြကြဆိုရင်လည်းဆိုရင်တော့နော်ရင်းအောင်ပြည့်နေခြင်းဖြင့်နေအပ်ခဲ့ဘူးတော့တရားတို့သည်မိမိဝိညာဉ်အာယုံအဖြစ်သူတစ်ပါးဝိညာဉ်အာယုံအဖြစ်ဖြင့်နှစ်ပါးပြားရှိသည့်အဖြစ်ကိုပြခြင်းကဟုတ်လားဟေ့အတ္တနောစသည်မေဓာတိကလိုပေါ့ဟောလားရေခုနိုင်မလားရေလူတန်းကဲလုံးလန်းလုံးတန်းဆိုဤသို့ဤသောသောသာနိဝါဒေနာရေတော်တော်ဝဇ္ဇာမိအာယုပြုရေနေခြင်းဖြင့်နေရခဲ့ဟုကုန်ဤသောတရားတို့သည်ညောတာတည်းဟုအလျာဖြင့်ထွတာတော်မူပြီး၍เจ้าพี่เจ้าเจ้าเจ้าก็ปะจริงอ่ะเตียาก็อาจารย์พี่ปะจริงอ่ะเตียาฤเจ้าก็ปะจริงอ่ะเตียาฤเจ้าก็อาจารย์พี่ถูกว่าเจ๊แท้ๆอาจารย์อาจารย์ก็ปะจริงอ่ะเตียาก็ปะจริงอ่ะถูกไหล่ะโดดีกาหลุตั๋วว่าดีกาอี้สู่อายุยืนในจริงๆครับရ
ရားတို့ပြကုန်ရားတို့ပြကုန်ရားတို့ပြကုန်ရောရှိတော့ဟုတ်လားဒါမှဝိတ်ထတာပဲခုနော်ဟုတ်လားရှင်းမလားဟဲ့ပါပဲတဲ့တက်တက်ကမှလည်းပဲဥစဉ်တော့ကဒါယင်းတရားတို့လည်းပြားမရှိရင်မှတ်သားပါသလိုဟုတ်လားရှင်ဒါပဲနှစ်ပါးရှိတယ်သူကဖြေချောင်းလားဟဲ့ရှင်ဖြေချောင်းခွင့်ဟေးဟုတ်လားရှင်ဝိတိတာဖြေရဒါမင်းညာသောရဏတင်လေနေကြလားရှင်ဒါမင်းညာယင်းတရားတို့လည်းပြားမရှိပြားမရှိဘူးရေမှတ်သားပါသလိုဟောတွေ့လားဗျာဒါသာမင်ညပဲဟုတ်လားကြီးရှင်းမလားကြီးဒါသာမင်ညမဟုတ်လားဒါသာမင်ညပဲဒါယင်းတရားတို့ကြီးပြားမရှိဘူးမှတ်သားပါသလိုကိုနှစ်ပါးဆိုတော့ဒီတို့ကဖြေချောင်းလိုက်နော်အဲ့ဒါကအဖြေရှုရမေပု္ပ္ပစာအပြားမရှိဆိုတာကနှစ်ပါးပြားလို့တာမန်လို့တာကြလားဒီကားကြောင့်အပြားမရှိဘူးရေမသားပါသလိုဟိုတွေ့လားဟုတ်ကလားဟိဒါပဲအဲ့ဒါကိုအပြားမရှိတပါးဒီဟူ၍မသားပါသလိုဟိုနှစ်ပါးတို့တပါးဆောင်လိုက်တာမဟုတ်လားမှန်ပါဗျာဘောပေါက်လားဟိဟုတ်ပြီယင်းတရားတို့ဒီအပြားမရှိဟူ၍မသားပါသလိုဝါအပြားမရှိတပါးဒီဟူ၍မသားပါသလိုဘယ်သူမသားပါသနည်းရှင်းမလားဟိဤတို့မိဘရှိ၍အတ္တနောဝိညာဏိနဝိညာတာစသည်ဟုမေအဲ့ဒါတဲ့ဓမ္မတိကပု္ပ္ပာနော်မှန်ယင်းတရားတို့ဒီအပြားမရှိရင်မှတ်သားပါသလိုရှင်းမလားကြီးဟုတ်ပဲဝါအပြားမရှိတပါးဒီဟု၍မှတ်သားပါသလိုနှစ်ပါးမလို့ကြတာကြီးဒီတပါးတည်းပဲလားလို့ပြောဘယ်သူမှတ်သားပါသနည်းဤသို့မေဝေရှိအတ္တနောစသည်ဟုမေရှင်းမလားကြီးယင်းတရားတွေအပြားမရှိမဟုတ်ကြတာရေဝါအပြားမရှိတပါးတိတာမဟုတ်ဟုတ်လားရေအေးနှစ်ပါးအပြားရှိပါဤလူလူဟုတ်ကဲ့ရေအေးအေးနော်မိမိဝိညာဉ်အာယုဤအဖြစ်သူတို့ကဝိညာဉ်အာယုဤအဖြစ်ဟုတ်လားရေအဖြစ်ဖြင့်နှစ်ပါးအပြားရှိပါဤလူလူယင်းတရားတို့ဟုတ်လားရေယင်းတရားတို့ဒီအပြားမရှိအပြားမရှိမဟုတ်အပြားမရှိတပါးဒီမဟုတ်အဖြစ်တိုင်းကြည့်လိုက်လေအပြားမရှိဝိမတ်သားပါတို့အပြားမရှိမဟုတ်အပြားမရှိတပါးဒီမဟုတ်ဟုတ်လားရေအေးအေးနော်မိမိဝိညာဉ်ဤအာယုဤအဖြစ်သူတို့ဘာဝိညာဉ်အာယုဤအဖြစ်ဖြင့်ဟုတ်လားရေအေးနှစ်ပါးပြားရှိပါဤဘူးလို့ရှင်းမလားရေရှင်းမလားရေအဲ့လိုပြောရတယ်ကဲတဲ့တဲ့ဆိုရင်ပါစေအတော်ကရာဆေယဆေယတိဘောဇနာတိဝါနေနာတေယောဓာဟုသောဝဇ္ဇာမိအာယောပြုရေနေရေတေယကဘုဂောပြေတာတရားတို့သည်တေယောမိဟုအကြာပြေဝိညာရောမူ၏ယေနရာတော်ဒီအာမတိဟု၍ခန္ဓာပါဏလောကဲပြီးတော့ဓမ္မဓမ္မဤသွန်ခြင်းမေရကဘုသောဓမ္မဤအစွမ်းခြင်းနှစ်ပါးပြားရှိပါယူသည်ဘာရှိပါ၏ဟုတော့ပြားစားဥမှာပေါ့နော်နော်မိမိဝိညာဉ်အာယုဤအဖြစ်ဖြင့်မေရကဘုသောဓမ္မလို့ပေါ့နော်သူတော်ဘာဝိညာဉ်အာယုဤအဖြစ်ဖြင့်မေရကဓမ္မဟုတ်လားဟင်အဲဓမ္မအားဖြင့်နှစ်ပါးပြားရှိပါ၏ဟုလို့ရပြီလားဟင်ဆိုရင်တရားတို့ဒီပြားမရှိမဟုတ်
ဝိညာဏိနာဝိညာတာဒီလားဟိဒီလားဟိအေးနော်မိမိဝိညာဉ်ဖြင့်တည်ရပြီးတဲ့ဓမ္မတွေမဟုတ်လားဟိအေးမိမိဝိညာဉ်ဖြင့်တည်ရပြီးတဲ့ဓမ္မသူတို့ဘာဝိညာဉ်ဖြင့်တည်ရပြီးတဲ့ဓမ္မလို့ဘယ်နှပါးရှိတော်ဟိ၅ပါးရှိပါတယ်အဲ့ဒါဗျာမိမိဝိညာဉ်အာယုန်ဖြင့်ဖြင့်နေရာကဲ့ပြီးတော့ဓမ္မဟောဒီတိုင်းနော်သူတို့ဘာဝိညာဉ်ဖြင့်သူတို့ဘာဝိညာဉ်ဤအာယုန်ဖြင့်ဖြင့်
နှစ်ပါးပြရှိပါ၏ဘူးလို့ဆိုပြီးရောဘောလာ၏အဲ့ဒါဗေဒိမျောတာတော့စေနဝတုမကလောတရဏဒီတုဒီအဲ့ဒါဝိထာရဝေကြနွန်းပြောတတ်ပြီလား၏ဒီပြောတာမယ်ဘောဇရနိဝါဒိနနိယုထဟုတ်လား၏ဟုတ်ကလား၏ဒီအဲ့ဒီတရုပ်ကဘာဟုတ်တာတော့ချဲ့တာချဲ့တာကြလား၏အဲ့နော်အာယုံပြု၍နေခြင်းဖြင့်နေရခဲ့တဲ့ဓမ္မတွေရဲ့သရုပ်ကိုချဲ့တာပဲနော်ဒီအဲ့ဒါတွေကလည်းမိမိဝိညာဉ်ဖြင့်သိရတဲ့ဓမ္မတွေသူတော်ဘဝိညာဉ်ဖြင့်သိရတဲ့ဓမ္မတွေတဲ့ဟဲ့လားရေအဲ့ဒါလိုပဲနှမျိုးရှိသွားနှမျိုးရှိတယ်လို့ရှင်းလိုက်တော့အဲ့ဒီဘောဓရဏိဝါဒနာနိယုတ်တာဘောကြလည်းကျဲမသွားဘူးလားရေကျဲသွားတယ်ဒါတည်းကမလွယ်ဘူးနော်ဒီဥဒေလူရှားမှတ်တာဒါနောက်ဆုံးလေးကြတော့ဒါလုတ်ပြလိုက်မှာဘောတတ်ထဟုကာ